အားလုံးပဲမင်္ဂလာပါရှင်။မကျနာတရင်ချန်နေရဲ့မေလာ18ရက်နေ့ရေဒီယိုစီစဉ်သက်ဆက်ပြတော့မှာဖြစ်ပါရယ်။ဖကမြို့နယ်တမောင်ကျေးရွာကလူငယ်3ဦး၃ဘက်လောက်ကြားတဲ့အခြေအဆက်တွေမရပဲပျောက်ဆုံးနေစေဖြစ်တယ်လို့မိသားစုဝင်တွေနဲ့နေဆက်သူတွေဆရာတီးရပါရယ်။73စီစီချင်းမြင်နာနဲ့ဝေကြီးချက်တေးရာကြောင့်နံပြုံနံကောင်ဆက်ဆောင်တွေတရားလောက်ကိုင်းနေမှုယုံနေလာပါရယ်။ TNOA ကနန်းစီတီအမ်လေးကိုတာဝန်ကရဆိုင်လိုက်ပြီးဝန်ထမ်းတွေကိုနောက်ရှရင်အေးအေးယူမယ်လို့စကောင်ဆရာထုတ်ပြန်ချပါရယ်။စားတဲ့တရင်တွေကိုသက်ဆက်ပြတော့မှာပါ။ကျမတို့စစ်စင်သက်သူမိုင်းကြီးဖြစ်ပါတယ်ဖကမြို့နယ်တမောင်ကျေးရွာကလူငယ်3ဦး3ဘက်လောက်ကြားတဲ့အထိအဆက်အသွယ်မရပဲပျောက်ဆုံးနေစေဖြစ်တယ်လို့မိသားစုဝင်တွေနဲ့နေဆက်သူတွေဆရာတီးရပါတယ်ချွေစားကဆက်လက်တင်ဆက်ပေးမှာပါကလေးတွေပျောက်ဆုံးမှုနဲ့ပတ်သက်ပြီးစစ်ကောင်စီတပ်စခန်းတွေအပြင်ရဲစခန်းတွေမှာပါလူပျောက်တိုင်ကြားရတွေပြောလို့ချပါမယ်အကြောင်းကြားလာတာမရှိသေးဘူးလို့မိသားစုဝင်တွေနဲ့နေဆက်သူတို့ကမြစ်ချနာတည်တင်ကြနေကိုပြောပါတယ်အချက်ပါလူငယ်သုံးဦးဟာဧပြီလ26ရက်နေ့ကရေချိုးဖို့ဆိုတဲ့ကောင်းစင်နဲ့နေရင်ကနေထွက်သွားရတာတစဲကာမဲမြို့နယ်တငယ်ချင်းဖြစ်သူစီသွားလေဖို့သွားရင်ကာမဲလမ်းမှာယူတရက်ပျောက်သွားခဲ့တာလေးဖြစ်ပါတယ်လူငယ်တွေရဲ့မိသားစုဝင်တွေကတော့မီလာနေရက်နေ့ကတွန်ဘုံတစကံမရံကထောင်းနဆက်တမိုင်ကတွန်ဘန်းနဲ့ကာမဲစစ်ကောင်စီတစကံတွေမှာလိုက်လံစုံစမ်းမေးမြန်းပြီးအချောင်းကြားတာတွေပြုလုပ်ထားတဲ့အပြင်ကာမဲရေးစကံနဲ့မိုးကောင်းရေးစကံတွေမှာပါလူပျောက်တိုင်ကြားတာတွေပြုလုပ်ထားတယ်လို့ဆိုပါတယ်ကိပိချင်းလောက်မှာမရံကထောင်ကိကနဲ့ဖျက်မိတဲ့အတွက်ဖန်ဆီးလိုက်တာဖြစ်နိုင်ပြီးအဲ့ဒီကိကနဲ့ပြန်လွတ်ပေးလိုက်ပြီလို့ပြောဆိုနေပေမဲ့လက်ရှိအချိန်အထိနေအင်ကိုပြန်လျောက်ရှိခြင်းမရှိသေးဘူးလို့နောက်ထပ်ဒေသခံပြည်သူတို့ရဲ့ပြပြချက်အရတီးရတာပါမိသားစုဝင်တွေနဲ့နေဆက်တဲ့နောက်ထပ်ဒေသခံပြည်သူတို့ရဲ့ပြပြချက်အရလည်းမရံကထောင်ကိစ္စကံပဲတွားရောက်ဆောင်စမ်းတဲ့အချိန်အသက်မပြည့်တဲ့သူတွေကိုမဖမ်းကြောင်းပြောဆိုလိုက်တယ်လို့သိရပါတယ်အဲ့ဒီလူငယ်တွေပျောက်ဆုံးနေတာဒီကနေ့နဲ့ဆိုရင်၃ပတ်လောက်ရှိလာပေမဲ့တဆုံတရားအကြောင်းထူလာတာမရှိသေးရလေဖြစ်ပါတယ်။လက်ရှိအချိန်မှာတော့နိစက်ရာစစ်ကောင်စီတပ်စခန်းတွေနဲ့ရဲစခန်းအချို့မှာစားနေတဲ့ပုံတွေကိုပေးပို့ထားတဲ့အတွက်အကြောင်းကြားလာမှာကိုမိသားစုဝင်တွေစောင့်မျှော်နေကြပါတယ်။ပျောက်ဆုံးနေသူတွေဟာအသက်မပြည့်သေးတဲ့15နှစ်ဝန်းကျင်အရွယ်နှစ်ဦးနဲ့18နှစ်အရွယ်သူတို့ဖြစ်ပြီးအမည်တွေကတော့လာဝမ်လာနူမာလာတို့ဖြစ်ပါတယ်။ကလေးတွေနဲ့ပတ်သက်ပြီးလက်ရှိအချိန်အထိတရားစာရနာတစ်ခုမှမရသေးတဲ့အတွက်မိသားစုအတန်းအဝယ်အားလုံးကစိုးရိမ်နေကြပြီးကျူစားရှာဖွေနေကြစီလေဖြစ်ပါတယ်ဖီတူလူထုအနေနဲ့မိမိဒေတာမှာဖြစ်ပေါ်နေတဲ့သတင်းအကြောင်းအရာတွေကိုပေးပို့ချင်နေဆိုရင်တော့မချနာသတင်းချန်နယ်ရဲ့ Messenger ကနေဖြစ်စေဖုန်းနံပါတ် 0969563333 ကိုဖြစ်စေဆက်သွယ်ပေးပို့နိုင်ပါတယ်ချန်နယ်ရကနန်းစီဒီယမ်လေးကိုတာဝန်ကရဆိုင်လိုက်ပြီးဝန်ထမ်းတွေကိုနောက်ဆက်ရင်အေးအေးယူမယ်လို့စစ်ကောင်စီကထုတ်ပြန်ထားပါတယ်ဆက်ဆိုင်ကတင်ဆက်ပေးမှာပါတောင်းဒေတာမှာရှိတဲ့စစ်ကောင်စီဝန်ထမ်းနန်း CDM တွေရဲ့လုပ်ငန်းတာဝန်တွေကိုမေလ15ရက်နေ့ကစပြီး TNRA ကရပ်ဆိုင်တယ်လို့ထုတ်ပြန်ပြီးတဲ့နောက်ဝန်ထမ်းတွေကိုနှောက်ယှက်ရင်ဥပဒေအရအရေးယူခံရနိုင်တယ်လို့စစ်ကောင်စီကဒီကနေ့ထုတ်ပြန်လိုက်ပါတယ်။တောင်းအမျိုးသားလူမျိုးရေးတပ်မတော် TNRA ဟာနန်း CDM ဝန်ထမ်းတွေကိုတာဝန်ရပ်ဆိုင်တာအပြင်ပြစ်မှုကျွလွန်မှုတွေရှိရင်လည်းဖမ်းဆီးပြီးအစင်စင်စစ်ဆေးပြီးအရေးယူသွားမယ်လို့ဆိုပါတယ်။ဒါအပြင်တောင်းဒေတာထဲမှာပဲဆက်နေထိုင်မဲ့နန်း CDM တွေအနေနဲ့စစ်ကောင်စီရဲ့လဆာကိုဆက်ယူနေတာစစ်ကောင်စီအတွက်အလုတ်ဆက်လုပ်ပေးနေတာမျိုးတွေ့ရင်လည်းအရေးယူသွားမယ်လို့ထုတ်ပြန်ထားပါတယ် TNLA ဟာအဲ့ဒီထုတ်ပြန်ချက်ကိုမေလ15ရက်နေ့မှာထုတ်ပြန်ခဲ့တာဖြစ်ပြီးဒီလိုထုတ်ပြန်ပြီးတရက်အကြာမှာစစ်ကောင်စီကလည်းသတင်းစာမှာဖော်ပြနေကြသတိပေးချက်ကနေတခြားသတိပေးချက်ကိုပြောင်းလဲဖော်ပြလိုက်တာပါစစ်ကောင်စီရဲ့ဝါဒဖြန့်သတင်းစာဖြစ်တဲ့ဒီနေ့မေလ18ရက်နေ့ထုတ်မြန်မာအလင်းမှာနိုင်ငံဝန်ထမ်းများအားမိသည့်နည်းဖြင့်မဆိုချိန်ချောက်ခြင်းတဝန်ထမ်းဆောင်မှုအားနှောက်ယှက်ခြင်းများဆောင်ရွက်ပါကဒီဆဲဥပဒေများနဲ့အညီအရေးယူခံရနိုင်ပါသည်လို့ဖော်ပြခဲ့တာပါ။စာမျက်နှာနှစ်နောက်ဆုံးအောက်နားမှာအဲ့ဒီစာသားကိုအညီအောင်ပေါင်းခတ်ဖော်ပြထားတာဖြစ်ပြီးအခုလိုမဖော်ပြခင်တုန်းကတော့အဲ့ဒီနေရာမှာတခြားတတိပေးချက်ကိုနေတိုင်းနေပါဖော်ပြခဲ့တာပါ။ဧပြီလတလလုံးနဲ့မေလ16ရက်နေ့ထုတ်အထိအဲ့ဒီစာမျက်နှာနှစ်အောက်ဆုံးနားမှာသတင်းသူတင်မာတွေမလွင့်ဖို့ယဉ်ကျေးမှုနဲ့မကိုက်ညီတဲ့ပုံဗီဒီယိုဖိုင်တွေမတင်ဖို့မရောင်းဖို့လောင်းကစားကြော်ညာတွေလက်မခံဖို့နဲ့အဲ့ဒါတွေကိုလှုပ်ဆောင်ခဲ့ရင်တော့အရေးယူခံရနိုင်တယ်ဆိုပြီးတော့ဖော်ပြခဲ့တာပါအခုကိစ္စမတိုင်ခင်မတ်လ4ရက်နေ့တုန်းကလည်းစစ်ကောင်စီဟာ30နှစ်ခုစစ်စင်ရေးထဲ TNLA ကတင်ပိုက်ထားတဲ့နမ်ဆန်နမ်မတူနဲ့မန်တုံမျိုးတို့ကိုစစ်အုပ်ချုပ်ရေးကြေညာခဲ့ပါသေးတယ်အဲ့ဒီတုန်းကတော့ TNLA ကတင်ပိုက်ထားတဲ့မျိုးကိုစစ်အုပ်ချုပ်ရေးကြေညာလိုက်တဲ့အတွက်စစ်ကောင်စီကိုထောက်ခံသူတွေကိုတိုင်တရော်လောင်ပြောင်ခဲ့ကြတဲ့အပြင်အခုလိုကိစ္စမှာလည်းသူတို့ရဲ့ဝန်ထမ်းတွေကိုကောင်းဆောင်တွေကမကာကွယ်ပေးနိုင်ဘူးဆိုပြီးတော့လည်းစစ်တပ်ကိုထောက်ခံသူတွေကြားဝေဖန်မှုတွေရှိနေပါတယ်။မြို့သုံးမြို့ကိုစစ်အုပ်ချုပ်ရေးကျင်ညာတဲ့ကိစ္စတုန်းကတော့စစ်ကောင်စီနဲ့ညီတော်မဟာမိတ်သုံးဖွဲ့ဟာတရုတ်နိုင်ငံမှာဆွေးနွေးနေကြတုန်းဖြစ်တယ်လို့
အခုချိန်ဟာလည်းတရုတ်နိုင်ငံမှာစစ်ကောင်စီနဲ့ညီနောင်မဟာမိတ်သုံးဖွဲ့တို့ဆွေးနွေးနေတဲ့အချိန်ဖြစ်ပါတယ်။စစ်တုံးစီစီချင်းမြန်နာနဲ့ငွေချေချက်တရားကြောင့်တနိုင်မျိုးနေနံပြူနံကောင်ကျေဝါကဆက်ဆောင်ပြီးသူတွေဟာအခုနှစ်လေရလောက်ကိုင်းနေမှုယောနေသွားတယ်လို့သိရပါတယ်။အရင်နှစ်တွေကစနေလေးထုံခတေခါ6000ဝန်းကျင်လောက်သာရှိရာဖြစ်ပေမဲ့စတုံးစီစီတွေပိုချင်းမြင့်တဲ့ဒင်းနဲ့မှာတော့တေကကိုတသိန်းလောက်ကုန်ချသွားပြီးဧကအနေနဲ့တော့လုံနိုင်တော့ရည်လို့ဆက်ချောင်းပြီးသူကပြောပါရယ်ဟုတ်မလို့ပါတော့တမ်းပြာစီစီရလည်းတအားတက်သွားတယ်ဒီဘက်ချောင်းဝင်းနေမြင်ကြီးတာတွေနဲ့အိမ်ဘက်ကိုအရန်အားဆိုင်လိုက်တော့လောက်ကင်စားတောက်တဲ့နေရာမှာလဲရေရှည်လောက်ရမှာကိုရှော့လိုက်ရတဲ့အချိန်တွေဖြစ်သွားတာပေါ့ကျွေးနွားပိုင်ဆိုင်တာမရှိရဲဆက်ချောင်းပြီးသူတွေဟာလေရလုံငန်းလောက်ကင်နိုင်ဖို့ဆန်ငါရန်ထွင်ရတာဖြစ်ပြီးအခုနှစ်မှာတော့အရင်ငါးဧကလောက်တဲ့သူတွေလည်းနေဧကလောက်တာလုံနိုင်တော့ရလို့ဆိုပါရယ်။ကြားပြင်ဆက်ဆောင်ပြီးသူတွေကအခုနှစ်မှာတော့နေရာချထားတဲ့ဘက်ပြောင်းရွှေ့ရေးမှာပိုပြီးအားဆိုင်လို့ဆောင်ရတဲ့အပိုင်းတွေလည်းရှိရကြောက်ပိုပြီးငွေကြေးချက်သေးသွားတာလို့ဆိုပါရယ်။အဲဒါကြောင့်လေယာမလုံနိုင်တဲ့အိမ်တော်စုများပြီးအခုလိုလေယာလောက်ကင်မှုယုံနေသွားတဲ့အတွက်လာမင်းနေဆောင်နေပူပန်နေရတယ်လို့လည်းဆိုပါရယ်။မိသားစုများတဲ့သူတွေအတွက်တော့အရန်ဆိုရင်ဆရာဖြစ်တာပေါ့နော်ဒီနေ့လည်းမလုံနိုင်ရင်တော့လာမယ့်နှစ်မှာဝမ်းစာအတွက်ပို့ပြီးတော့ခက်လာနေတဲ့အခြေအနေရှိတယ်စစ်ကောင်စီကတနင်္လာနေ့ဘက်ကိုစံတယူခုနှစ်မကြာခဏကန့်သက်တဲ့အပြင်အရင်3000ကျော်ရာရှိတဲ့စံတအိတ်ကနေတသိန်းကျော်အထိမြင့်တက်သွားတဲ့အချက်တွေကလည်းမိသားစုတက်လိုအပ်တဲ့စံစဘာမဖြည့်တင်ထားနိုင်ရင်လာမယ့်နှစ်ပို့ပြီးခက်ခဲနိုင်တဲ့အချက်တွေဖြစ်တယ်လို့ဆိုပါတယ်အစိုးရဖော်ပြထားတဲ့လေယာဉ်နေရာတွေနဲ့ကိုတူကိုသာဝေယူထားတဲ့လေယာဉ်နေရာတွေမှာလောက်ကင်ကြတဲ့ဒီဆက်ဆောင်ပီတူတွေဟာ2019ခုနှစ်ကဖြစ်ပေါ်တဲ့တိုက်ပွဲကြောင့်နံပြူနံကမ်ဒေတာတချို့ကနေတနိုင်မျိုးပေါ်ထိန်းဆောင်ခဲ့ရတဲ့သူတွေဖြစ်ပါတယ်ကိုတူကိုသာဝေယူထားတဲ့ဆက်ဆောင်ပီတူတွေမြေနေရာဘက် KBC ရောက်ပေတဲ့အိမ်တွေမှာပြောင်းရွှေ့သွားတဲ့အိမ်တော်စုတွေရှိပြီးဖြစ်တယ်လို့နောက်ထပ်အိမ်တော်စုတွေပြောင်းရွှေ့ဖို့နေဆောက်လုပ်နေစေဖြစ်တယ်လို့လည်းသိရပါတယ်စီးကြောက်တဲ့ရချင်းကဘာကြောင့်လဲစီးကြောက်တရချင်းကစီးထဲမှာပျော်ဝင်နိုင်တဲ့တထုတတ်နဲ့စားတတ်တွေကလွန်ကျွန်းများလာတဲ့အခါကြောက်အဖြစ်ပြောင်းလဲသွားပြီးစီးလန်းချောင်းတနေရာရမှာပိတ်မိနေခြင်းကိုစီးကြောက်တဲ့ချင်းလို့ခေါ်ပါတယ်စီးသွားရင်နာခြင်းမြင့်သွားရခြင်းစားတာတွေကစီးကြောက်တဲ့နေနိုင်တဲ့လက္ခဏာတွေပါစီးကြောက်ကစီးလန်းချောင်းရဲ့ကြိုက်တဲ့ဘယ်နေရာမှဆိုစီးကြောက်တဲ့နိုင်တယ်လို့ကြောက်ကစီးရင်တွေမှာပါကြောက်တဲ့နိုင်ပါတယ်ဘာကြောင့်စီးကြောက်တဲ့ရတာလဲဆိုရင်ရေတောက်နေတာအဝလွန်တာတွေးတိုးရှိနေတာစီးချိုရှိနေတာအချိုးတက်များတာအငန်တက်တွန်ကဲနေတာမြူးမြူးရှိတာအလောက်အရှာနေပြီးအထိုင်များတာကြားအလွန်အစားများတာကယ်လ်ဆီယမ်အောက်စလိန်ယူရင်းအက်ဆစ်ပါတဲ့အစားအသောက်တွေအစားများတာကိုယ်လေးချိန်လျှော့ချဖို့ခွဲစိတ်မှုခံယူထားသူများမှာစီးကြောက်တဲ့နိုင်တယ်လို့စီးကြောက်တွေကစဘာစိတ်လေးလိုအသေးဆုံးရှိနေနိုင်ပြီးအကြီးဆုံးကခေါင်းတီးလောက်ရှိနေနိုင်ပါတယ်လက္ခဏာတွေကတော့အရွယ်အစားကြီးမားတာတိတိတတ်တာပြတာမျိုးဖြစ်ပါတယ်ဒါဆိုရင်စီးကြောက်တဲ့ခြင်းလက္ခဏာတွေဘာတွေဖြစ်နိုင်လဲဆိုရင်ဘိုင်းအောင်ဘက်နာပြင်းပြင်းထန်ထန်နာနေခြင်းဘိုင်းအောင်နာအချိန်တစ်ခုတည်းမပြောင်းခြင်းမယီမတာဖြစ်ခြင်းအော်အန်ခြင်းစီးတွားရင်နာခြင်းချင်းစီးခဏခဏတွားခြင်းစီနတ်ဆူဆူဝါနန်နေချင်းစီအမြုပ်ထားချင်းစီပိုဝင်ချင်းစီတဲ့သွေးပါချင်းစီရောင်နောက်နေတက်ချင်းစီတော့ရင်စီချန်နေတယ်လို့ခံစားရချင်းပေါင်ချန်တဝိုင်းနာနေချင်းအောက်နေချင်းအောက်ဘက်ခောက်ပိုင်းနာနေတက်ချင်းချမ်းတုံချမ်းဖြတ်တက်ချင်းချွေးစီထွက်ချင်းဝမ်းလျှောချင်းအရင်ကုန်ခံချင်းစတဲ့လက္ခဏာတွေကိုခံစားရနိုင်ပါတယ်စီကြောက်တဲ့ချင်းကိုဘလို့ကောက်ခွဲရမလဲရေမများတော့ပါစားစားချင်းကိုရှောင်ပေးပါအသားတွေကိုလျှော့စားပေးပါအချင်တက်ပါတော့အသီးနှံများဟင်းတီးရွက်များစားပေးပါအောက်စလစ်အက်ဆစ်များပါတဲ့အစာအစာတွေကိုလျှော့စားပေးပါကယ်လ်ဆီယမ်ဓာတ်နဲ့မဂနီဆီယမ်ဓာတ်များကိုလုံလောက်စွာစားသုံးပေးပါဗီတာမင်စီနဲ့အာဆီများကိုမလိုအပ်ဘဲပမာဏအများကြီးမတောက်ပါနဲ့စီလန်းချောင်းကြောက်တဲ့ချင်းကဖြစ်တတ်တာမို့ကြောက်ပမာဏသေးနေရင်နာကျင်မှုဝေဒနာကိုအရမ်းမခံစားရဘဲရေမြများတောက်ချင်းကစီတဲ့ကြောက်ထွက်သွားနိုင်တယ်လို့ဘလို့နေနေအောင်နေတာနာကျင်မှုပြင်းထန်နေရင်တက်ကျွမ်းတဲ့ဆရာဝန်နဲ့အများဆုံးကုတောင်းမှုခံယူပေးပါလို့တိုက်တွန်းလိုက်ပါတယ်ဒီကျနာတရင်ချန်နေရေရေဒီယိုအစီအစဉ်ကိုအပတ်စဉ်တင်လာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်တွင်းအားနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းဒီကနာသတင်းချန်နယ် App, Facebook စာမျက်နှာ, YouTube နဲ့ Website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။